တစားမုံလာပြည်နေမဟာပုံကထိန်လက်လေပူဇော်ပွဲတွေကိုအမေရင်ပညာဒါနကျောင်းတွေမှာနိုဝင်ဘာလ10ရက်နေ့ကကျင်းပခဲ့ကြပါတယ်လိုင်းတရားအမေရင်ပညာဒါနကျောင်းမှာပထမဆုံးချိန်ကျင်းပပြုလုပ်ခဲ့တာဖြစ်တဲ့ဒီမဟာဘုံကထိန်လက်လေပူဇော်ပွဲကိုဆရာဆရာမတွေကျောင်းသူကျောင်းသားတွေနဲ့မိဘတွေစုပေါင်းပြီးလှူဒန်းကြတာဖြစ်ပါတယ။ကထိန်ပဒေသာပင်တွေကိုမြို့ထဲအနှံ့လှဲ့လေပူဇော်ကြပြီးတဲ့နောက်လိုင်းတာယာမြို့နယ်ထဲမှာရှိတဲ့မစိုးရင်ကျောင်းတိုက်ကိုပေးပို့လှူဒန်းခဲ့ကြပါတယ်အဲဒီနောက်တာကေတာမေရင်ပညာဒါနအခမဲ့စာတင်စာကြက်ဝိုင်းကမဟာဘုံကထိန်လှည့်လေပူဇော်ပွဲကိုတော့တာကေတာမြို့နယ်မှာကျင်းပပြုလုပ်ခဲ့ပါတယကျောင်းသူကျောင်းသားတွေဆရာတွေနဲ့မိဘပြည်သူတွေပူးပေါင်းပြီးတစားမုန်းလာပြည့်နေ့မှာလှည့်လေပူဇော်ခဲ့ကြတာလည်းဖြစ်ပါတယ်ရှင်